အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒါမဘယ်လိုပြောမလဲ Manchester United ရဲ့ဒါဂန်နဝင်အနောက်ခံလူဟောင်းဖြစ်တဲ့ Gary Neville ကတော့ Tottenham Hotspur အသင်းဒီနေ့ရာသီဆွမ်းဆောင်ရင်ပတ်သက်လို့ဟိုတနေ့ကသူ့ရဲ့အမြင်ပြောထားတယ်အဓိကတော့ Spurs ကဒီရာသီမှာဒါတမိုင်းတလျှောက်ဒီ Angel Postecoglou ကဒီပထမဆုံးနီးပြရာထူးရပြီးတဲ့အချိန်မှာရမအများဆုံးစူဆောင်းနိုင်တဲ့သူဖြစ်မှတ်တာဝင်ထားတယ်ဆယ်ပွဲအပြီးမှာဇယားထိတ်ကနေအမှတ်ဖြတ်ထားတယ်တစ်ချိန်တည်းမှာပဲဆွမ်းဆောင်ရေးကလည်းအကောင်းဆုံးဖြစ်ပြီးတော့သူ့ရဲ့အသင်းကတကယ်ကိုစစ်လို့ရှာဆရာအကောင်းဆုံးဖြစ်ရမ26မှတ်ရထားတယ်ထော်တန်ကအခုလက်ရှိမှာ10ပွဲနိုင်2ပွဲသေးချထားပြီးတော့ဒါခြေစွမ်းလည်းအကောင်းဆုံးပိုင်ဆိုင်ထားတယ်ဆိုတော့ထော်တန်နီးပြတယောက်အနေနဲ့အောင်မြင်ဆုံးမှတ်တမ်းစပါကလူကြဲစနစ်တာအတွင်းမှာဇယားထိတ်မှာရက်ပေါင်း82ရက်ပဲရက်တည်ခဲ့ဘူးတယ်ဒါအခုဒီတစ်ချိန်မှာစပါးစာတော်တော်လေးကိုခြေစွမ်းကောင်းပြီးတော့အိုက်ဆန်ချိန်ကိုတော့ပြန်ချိုးနိုင်မယ့်အခြေအနေမျိုးရှိတဲ့အချိန်မှာပိုစတာဂိုကလူးနဲ့ထော်တန်အသင်းနဲ့ပတ်သက်လို့ဒါတော်တော်များများဝေဖန်ကြတာပေါ့လေအာဒီသင်းကတောင့်တင်းတယ်မတောင့်တင်းဘူးဒီသင်းဟာပြောဖို့အရန်စိုးသေးတယ်ဆိုချင်မှာကယ်ရီနီဘီကတော့ဟိုတနေ့က Sky Sport ကအင်တာဗျူးမှာပြောထားတယ်လက်ရှိထော်တန်အသင်းကခြေစွမ်းကောင်းတဲ့ထိတ်တန်အသင်းတစ်သင်းဖြစ်သူခံစားမိတယ်တကယ်လေးကောင်းတယ်ဒါပေမဲ့ Tottenham Hotspur ဟာအမှတ်ပေးချန်ပီယံဖြစ်လောက်နိုင်တဲ့စင်တမ်းမျိုးမရှိဘူးလို့သူ့ဘက်ကအပြက်ကိုပြောလိုက်ပြီးတော့ Spurs ကိုသူ့အနေနဲ့ချန်ပီယံဖြစ်လိမ့်မယ်လို့ယုံကြည်မှုမရှိဘူးလို့ဆိုလိုက်တယ်အဓိကတော့ Tottenham အသင်းကိုတော်တော်များများက excited ဖြစ်တာဗောလေဟိုတနေ့ကကျွန်တော်လည်းကိုမန့်နေတော်တော်များများထွက်တယ်ကျွန်တော်တို့ Tottenham အသင်းကလက်ရှိဒီခြေစွမ်းတိုင်းဆိုရင် Man City လောက်ပဲကြောက်အောင်ပဲကျန်တဲ့အသင်းတွေကိုမကြောက်ရဘူးဆိုမဲ့တကယ်တမ်းကျတော့အမှန်တိုင်းပြောရင် Spurs ကအခုတပတ်တပွဲနဲ့ကန်ရတာတပိုင်းဗောလေဒါမဲ့သူရဲ့ quality player တွေ injury မဖြစ်နေတဲ့အချိန်ထိတော့ပြဿနာမရှိဘူးနောက်တစ်ခုက feature ရလည်းကြည့်တဲ့အခါမှာကျွန်တော်တို့ Tottenham အသင်းရဲ့ feature ကိုကြည့်လို့ရှင်ဗျကစားသွားခဲ့တဲ့ပွဲတော်တော်များများရဲ့ရလဒ်တွေတော်တော်များများကြည့်လို့ရှင် Spurs အသင်းရဲ့ feature နဲ့ပွဲစဉ်တွေမှာ Spurs ကဒီ majority ပွဲတွေတော်တော်များများပေါ့လေရာသီအစပွဲမှာဒီဇယားတစ်ကနေ30အောက်အသင်းတွေက Brentford နဲ့ကန်ရတယ်ဘိုးမောက်နဲ့ကန်ရတယ် Burnley နဲ့ကန်ရတယ် Sheffield United နဲ့ကန်ရတယ်လူတန်တောင်းနဲ့ခံရတယ်ဖူလန်ဆိုလဲဒီရဒီမှာတောက်လျှောက်ယုံကန်ရတယ်ဖူလန်ကန်ရတယ်ပဲလစ်ကန်ရတယ်ဆိုတော့ majority ကန်တဲ့ပွဲတွေကအသင်းငယ်တွေကိုဒီကထားပြီးတော့သူပွဲကြီးဆိုလို့၃ပွဲပဲရှိတယ်ဗျာအဲ့ဒါက Arsenal ရဲ့ Liverpool ရဲ့ Manchester United ရဲ့၃ပွဲပဲဆိုတော့အခုလက်ရှိ top 10အသင်းတွေထဲမှာ Spurs ကန်တဲ့ထဲမှာအခုကတော့ Brentford ကတော့ top 10နဲ့ဝင်လိုက်ပါလေအဲ့ Spurs နဲ့ကန်တော့ top 10ထဲမှာမရှိသေးဘူးဒါပါတော့အဲ့ဒါပွဲစဉ်တစ်ဆိုတော့ပြောဖို့တော့ခက်တယ်ဒါမဲ့အခုလက်ရှိ top 10အသင်းတွေမှာ sport spark ကန်ထားတဲ့အသင်းတွေမှာ Sheffield United ကအဆင့်ဆက်20 Burnley 19 Luton Town 18 Bournemouth 19 Fulham 14 Crystal Palace 13 so majority အသင်းတွေကဇယားအောက်ကအသင်းတွေကြီးပဲအကုန်ကန်ထားပြီးတော့အပေါ်ကအသင်းတွေထဲမှာ Man United ရဲ့ Arsenal ရဲ့ Liverpool ရဲ့ပါတယ်ဆိုတော့အဆင့်2အဆင့်3အဆင့်4ပတ်ဝန်းကျင်5 6ကပတ်ဝန်းကျင်အသင်းတွေဒီချက်က Tottenham ကိုကြည့်ရပါလို့ဆိုတော့အခုလာမယ့်ပွဲစဉ်တွေဟာ Tottenham အတွက်တကယ်ကို biggest test ဖြစ်လာပြီဆိုတော့အဲ့ပွဲစဉ်တွေကအခုလာမယ့်ပွဲစဉ်မှာ Spurs က Chelsea နဲ့စတွေ့မယ် Chelsea ကဘယ်လိုပဲဖြစ်ဖြစ်ရလဆိုးသည်ဖြစ်စေမဆိုးသည်ဖြစ်စေအ ਨੇ ဆုံးတော့ဒါဟာ London Derby ပွဲစဉ်တစ်ပွဲဖြစ်တဲ့အတွက်ကြောင့်ကြည်ကောင်းမဲ့ပွဲဖြစ်ပြီးတော့ Tottenham ရဲ့ပထမစံတမ်းမဲ့ပွဲပြီးတာနဲ့ Wolverhampton အဝေးကွင်းပွဲပုံမှန်အဖြစ်က Wolf ကို Spurs ပြဿနာမရှိဘူးဒါပေမဲ့ Wolf ကလည်းသူ့အိမ်ကွင်းတော့အတိုင်းအတာတစ်ခုဒီဒုက္ခပေးနောက်တစ်ခုကအသင်းကြီးတွေဆိုကအတိုက်တာသူဒီခက်ခဲအောင်လုပ်နိုင်တဲ့အသင်းဖြစ်တယ်ဒါညူကာဆယ်ကိုတီကန်နဲ့မန်စီးတီးကိုအနိုင်ကန်တယ်ဆိုတဲ့အချက်တွေကိုတော့စပါတ်ဝက်နောက်တစ်ပွဲပြီးရင်အက်စတိုဗီလာဦးနိုင်အမ်ရီရဲ့အက်စတိုဗီလာနဲ့ကန်မယ်မန်ချက်စတာစီးတီးနဲ့ကန်မယ်ဝက်ဆန်နဲ့ကန်မယ်ညူကာဆယ်နဲ့ကန်မယ်ဒီပွဲတွေအားလုံးကထော်တန်ရဲ့စမ်းသပ်မှုပွဲပဲဆိုတော့ဂရီနဘီပြောခဲ့တယ်လို့ပေါ့လေထော်တန်ဟာအခုလောလောဆယ်မှာဆိုဖာရအသင်းငယ်လေးတွေနဲ့ကြီးကန်ထားပြီးတော့ပွဲကြီး၃ပွဲနဲ့အသင်းငယ်တွေနဲ့ကန်ထားတဲ့အခြေအနေကိုကြည့်ပြီးတော့ James Madison ကောင်းနေစွန်းကောင်းတာမှန်နေဒါပေမဲ့ Tottenham ဟာ Champion ဖြစ်နိုင်တဲ့အခြေစွမ်းမျိုး Champion ဖြစ်နိုင်တဲ့ယုံကြည်မှုမျိုးဒါသူတို့မှာခံစားမှုလုံးဝမရှိကြောင်းနဲ့ဒီသင်းရဲ့အမြင့်ဆုံးအဆင့်ဟာ Top 4အတွက်ဒါမျှော်လင့်ခွင့်ရှိတယ်လို့ဆိုထားတယ်ဆိုတော့ January ကာလမှာဆွန်းကိုဆုံးရှုံးမယ်ဘဆူမားနဲ့ဤဘဆူမားနဲ့ဖာပါဆာကိုဆုံးရှုံးမယ်အခြေအနေတွေရှိနေတဲ့အတွက်ကြောင့်ကျွန်တော်အမြင်တော့လေ Tottenham ကိုဒါ Title Race ဟို Discount လုပ်ဖို့အတွက် Title Race ထည့်လာတဲ့ဆိုင်ဖြစ်နိုင်ခြေကလီဗာပူးကဘုသူ့အများကြီးပူချန်ရှိတယ်လီဗာပူးနဲ့အာစနယ်သင်းဆိုရင်ဒါအထူးသဖြင့်လီဗာပူးဆိုရင်ယာဂန်ကလော့ကိုနောက်ဆုံး9နှစ်တွဲမှာ6နှစ်တွဲမှာသူက9နှစ်တိဒီကပြိုင်ပတ်ဖြစ်ပြီးတော့အာစနယ်ကတနည်းဒါအောင်ကြီးကြပြစ်ကျွန်တော်ထင်တော့ maybe next season မှာပဲဖြစ်ဖြစ်စောင်းဝတီဈေးကွက်မှာ quality player 5 6လောက်ထပ်ဖြည့်တာတို့3 4လောက်ထပ်ဖြည့်ခဲ့ရင်
maybe Tottenham ha title race မှာပါကောင်းပါနိုင်တယ်ဒါပေမဲ့ Gary Neville အပါအဝင်တော်တော်များများကတော့ Spurs က title race တွေမှာပါဖို့ထက် top 4သာလည်းအမြင့်ဆုံးသူတို့အတွက် target ထားဒီမျှော်လင့်ခွင့်ရှိတယ်လို့ဆိုထားတယ် Tottenham ပေးသက်တယ်ဘယ်လိုမြင်ကြလဲကျွန်တော်ကတော့ထင်တာတော့ City ပဲ champion ဖြစ်မယ်ဒုတိယနေရာအတွက် Arsenal နဲ့ Liverpool လူရနိုင်ပြီးတော့ကျန်တဲ့ position အတွက် Spurs ကလူရဖို့ရှိပြီးတော့အများဆုံးတတိယဖို့ဆိုတတိယနဲ့စတုတ္ထ position ပေါ့လေဒါကျွန်တော်အမြင်ပေါ့လေဒါလက်ရှိနေထားရ Manchester United အသင်းတွေရှိသေးတယ် Chelsea တို့ Man United တို့ပြန်လာနိုင်မယ်ဆိုရင်ဒီအသင်းတွေလည်းကြံသေးတယ်ဗျာအဲ့ဒီအသင်းတွေကြံတဲ့အခါမှာဒါကတော့ထင်သလောက်တော့မလွယ်ဘူးဒါပေမဲ့ Tottenham ပေးသက်တယ်ဘယ်လိုမြင်ကြလဲကိုယ်မှမဝင်ရောက် match ပေးကြပါအားလုံးကျေးဇူးတင်ပါတယ်